မင်္ဂလာနေ့လည်ခင်ပါရှင်။အလဲမဲရုပ်ကံရဲ့မေလ9ရက်နေ့နေ့လည်ခင်တဲ့တိုင်းထုတ်လုပ်မှုအစီအစဉ်ကိုစတင်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့6လတာဝန်းကျင်ကာလအတွင်းနိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်း150ခန့်ယင်းနှီးမြှုပ်နှံရန်ခွင့်ပြုထားတယ်ဆိုတဲ့သတင်း။စကိုင်းတိုင်းဒေသကြီးအတွင်းတင်တာအောင်ကုမ္ပဏီများကိုအထူးကြက်မှတ်ပေးရန်တိုင်းဒေသကြီးအစိုးရအဖွဲ့အားတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တိုက်တွန်းပြောကြားတယ်ဆိုတဲ့သတင်း။မြေပြူနှကောင်ဈေးတိုင်းလေးလောင်းပြိုင်လူသက်မှုယူဆောင်သွားတဲ့ပစ္စည်းများမှာရွှေချောင်းတစ်ချောင်းလက်ဝဲရတနာအချို့နဲ့ဒင်းငါပြားများပျောက်ဆုံးနေစေဟုသိရတယ်ဆိုတဲ့သတင်း။ရုရှားသမ္မတပူတင်နဲ့ဖုံးပြောဆိုရမှာတရုတ်နိုင်ငံပါဝင်လာပွဲရှိတဲ့နျူကလ িয়ার လက်နက်ထိန်းချုပ်ရေးသဘောတူညီချက်အသစ်အကြောင်းဆွေးနွေးခဲ့ဟုထရန့်ပြောကြားတယ်ဆိုတဲ့သတင်း။မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ရဲ့အဖေတူအမေကွဲအကိုကိုလှုပ်ကြက်မှုနဲ့ဖမ်းဆီးခံထားတဲ့ဗီယက်နမ်အမျိုးသမီးမိခင်နိုင်ငံသို့ပြန်လည်ရောက်ရှိရဆိုတဲ့သတင်း။လူမှုကွန်ရက်စာမျက်နှာပေါ်မှာဓာတ်ပုံများကြောင့်တိုက်စစ်မှုအီကာဒီကိုအင်တာမီလန်အသင်းရောင်းချသွားရမယ်ဆိုတဲ့သတင်း။အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့6လတာဝန်းကျင်ကာလအတွင်းနိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်း150ခန့်ယင်းနှီးမြှုပ်နှံရန်ခွင့်ပြုထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အောက်တိုဘာလ1ရက်နေ့မှဧပြီလ26ရက်နေ့အထိ6လဝန်းကျင်ကာလအတွင်းနိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်း150ခုယင်းနှီးမြှုပ်နှံဖို့ခွင့်ပြုထားပြီးယင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ 1,682.839 တန်းရှိတယ်လို့ယင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနယာယီညွှန်ကြားရေးမှူးချုပ်ဦးသက်စင်လင်းရဲ့ပြောကြားအေဘလာ26ရက်နေ့အထိ6မြင်းဆောင်2019စီဝေးပြီးနိုင်ငံသားယင်းနှီးမြှုပ်နှံမှုဖြစ်ပြီးယင်းနှီးမြှုပ်နှံမှုအခြေအနေနဲ့ပတ်သက်ပြီးယာယီညွန့်ချုပ်ဦးတန်းစင်လင်းကအခုလိုပြောကြားထားတာပဲဖြစ်ပါတယ်။2019ခုနှစ်အောက်တိုဘာလ1ရက်နေ့မှာအေဘလာ26ရက်နေ့နိုင်ငံသားယင်းနှီးမြှုပ်နှံမှုလုပ်ငန်း150ယင်းနှီးမြှုပ်နှံမှုမှာနိုင်ငံဒေါ်လာ1.68ဘီလီယံကိုခွင့်ပြုခဲ့ဖြစ်ပါတယ်။ယင်းနှီးမြှုပ်နှံမှု3မြင့်နေပါဝင်ယင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ1.72ဘီလီယံဖြစ်ပါတယ်။ဒီဘဝရည်တော်ဥပဒေအရ2019ခုနှစ်ကနေအောက်တိုဘာ1ရက်နေ့ကဒီဘလ26ရက်နေ့ဒီနီမိုနာဘူတူဘင်းရေပေါ့သူတို့ဘာပြုတ်ပြီးယင်းနီမိုနာဘူမှာနာအမေရိကန်ဒေါ်လာ130လီတာမှာ3,000များတန်းဖြစ်ပါတယ်ဒါပြင်နိုင်ငံသားယင်းနှီးမြှုပ်နှံမှုတိုးမြင့်ခြင်းနေပါဝင်လက်ရှိဘဏ္ဍာနှင့်ဧပြီလ26ရက်နေ့ဒီယင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ2,546.935တန်းအထိရှိလာတာဖြစ်ပြီးနိုင်ငံသားယင်းနှီးမြှုပ်နှံမှုကလည်း6လဝန်းကျင်ကာလအတွင်းမှာယင်းနှီးမြှုပ်နှံမှုလုပ်ငန်း89ခုအထိခွင့်ပြုထားတာဖြစ်ပြီးနိုင်ငံသားယင်းနှီးမြှုပ်နှံမှုတွေမှာနည်းပညာပိုင်းတွေပါဝင်လာတာပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးဟာခြေကံစာဦးအားသာချက်တွေလက်မှတ်ဆက်သွယ်ရေးအားသာချက်တွေကြောင့်အခြားပြည်နယ်နဲ့တိုင်းရင်းထက်ယင်းနှီးမြှုပ်နှံမှုပုံမဝင်ရောက်တာလို့လည်းဦးတန်းစွင်နေကပြောကြားထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဒေသကြီးအတွင်တင်တာအောင်ကုမ္ပဏီများကိုအထူးကြက်မှတ်ပေးရန်တိုင်းအစိုးရအဖွဲ့အားတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တိုက်တွန်းပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တင်တာအောင်ကုမ္ပဏီတွေအနေနဲ့စကိုင်းတိုင်းဒေသကြီးအတွင်မှာအဆောက်အဦတွေတိစောက်ရမှာကျွမ်းကျင်တဲ့အင်ဂျင်နီယာမပါရှိပဲမြေပြင်မှာအလုပ်သမားခေါင်းဆောင်တွေနဲ့တာဝန်လွှတ်အပ်ထားတာကြောင့်အဲ့ဒီတင်တာအောင်ကုမ္ပဏီတွေကိုတိုင်းဒေသကြီးအစိုးရအနေနဲ့အထူးကြက်မှတ်ပေးဖို့ပလဲမြို့နယ်မဲဆန္ဒနယ်မြေအမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးစော်ထက်ကတိုက်တွန်းပြောကြားလိုက်ပါတယ်တင်တာလုပ်ငန်းများဆောင်ရွက်ရမှာစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ကိုပြောကြားလိုတာဟာအချို့ကုမ္ပဏီတွေဟာမြေပြင်လုပ်ငန်းခွင်အတွင်းကျွမ်းကျင်တဲ့အင်ဂျင်နီယာမပါရှိကြောင်းဒါကြောင့်မြေပြင်လုပ်ငန်းခွင်မှာတလဲတချော်ဖြစ်နေမှုများရှိကြောင်း၎င်းကဆိုပါတယ်တင်တာအောင်တဲ့ကုမ္ပဏီများမှာ၎င်းတို့ရဲ့ profile ထဲမှာဒါရိုက်တာကဘယ်သူအဖွဲ့ဝင်တွေကဘယ်သူတွေပါအင်ဂျင်နီယာဘယ်သူတွေပါစသဖြင့်စာအရတင်ပြထားပေမယ့်မြေပြင်လုပ်ငန်းခွင်မှာတော့တကယ်ကျွမ်းကျင်တဲ့ပညာရှင်များမပါရှိခြင်းကိုတွေ့ရှိနေကြကြောင်းဥစော်ထက်ကဆက်လက်ပြောပါတယ်စကိုင်းတိုင်းဒေသကြီးရမပင်ခရိုင်ပလဲမြို့နယ်မှာတင်တာအောင်တဲ့ကုမ္ပဏီအချို့ဟာစာချုပ်ပါစည်းကမ်းချက်တွေကိုလိုက်နာမှုမရှိခြင်းကိုစစ်ဆေးတွေ့ရှိခဲ့ကြောင်းပလဲမြို့နယ်မဲဆန္ဒနယ်မြေအမှတ်1တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးစော်ထက်ရဲ့ပြောကြားချက်အရသိရပါဗျ။ဆက်လက်ပြီးမြင်းပြူနှကောင်ဆေးတိုက်လေးလောင်းပြိုင်လူသက်မှုမှယူဆောင်သွားတဲ့ပစ္စည်းများမှာရွှေချောင်းတစ်ချောင်းလက်ဝဲရတနာအချို့နဲ့ဒင်းငါပြားများပျောက်ဆုံးနေစေဟုသိရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြို့တော်တောင်ကြီးမြို့ကန်တာရက်ကွက်မြင်းဖြူနှကောင်ဆေးတိုက်လေးလောင်းပြိုင်လူသက်မှုကနေယူဆောင်သွားတဲ့ပစ္စည်းတွေထဲကရွှေချောင်းတစ်ချောင်းနဲ့ဒင်းငါပြားတွေပျောက်ဆုံးနေစေဖြစ်တယ်လို့မိသားစုဝင်တွေစီကမေလ4ရက်နေ့ကနေသိရပါဗျ။မြင်းဖြူနှကောင်ဆေးတိုက်လေးလောင်းပြိုင်လူသက်မှုမှာယူဆောင်သွားတဲ့ပစ္စည်းရှင်းတွေမှာကြောက်ပြပါလက်စွပ်2ကွင်၊ကြောက်နေပါလက်ကောက်4ကွင်၊ရွှေပရဲ2ကုန်၊ကြောက်ပြပါရွှေပရက်2ကုန်စနစ်ချက်သားခင်ရှိတဲ့ရွှေချောင်း6ချောင်းစိတ်လက်ကောက်3ကွင်ဒင်းကလက်ကောက်14ကွင်ရွှေကောင်းပြီး2ခုရွှေစညက်2ခု
ช่วยดึงเอาเปียเปียตรงอย่างช่วยเสียจูเสร็จก็ช่วยเล็กก็สะดวกเว้นเนี่ยเมื่อตาจะตีลิเซโรก็ยูสังตัวรับชีเดลุตียาวเลยเมื่อเดือนนี้มาตัวเองช่วยได้เพียงสิ้นมือส่งทวีตานีบากันเนี่ยเมื่อคนนั้นตีนั่งจอดูก็แล้วก็เห็นเนี่ยงานนี้ทุ่มหูเสพเพื่อก็ชาวพุยพลอตเต็งซีนังเกียร์รับชีบีเมื่อตัวเองนี้มาลิเซงานจะตาลิเซงชีเดช่วยเจ้างานเจ้าก็เจ้าเมื่อเนี่ยแทบยิงกุญแจอยู่มาชีเดแล้วก็เห็นเนี่ยเอ็งแค่ ผ้าอากาศที่ทำให้ชาวพุยตุ้ยสีแดงผิดเดียวเยอะเท่าไหร่สิ่งนี้ตีเอาไว้เอริจิซิริโก้จังเวียนยูเนียสแข่งกับจังจีนยูเนียสแข่งกับเลือกเพียงผู้สังเกตมาพิจารณาเอริเลวิเอตนาจิซิริส่งตัวเจนที่อายุมาตั้งแต่พี่ทั้งสองสี่เดือนตัวยามาผิดเดียวจังจีขยันยึดจับเพื่อมุกับพี่มาเลยเอริเลี้ยงปลายลูกตั้งมุกไม่ละเลียนหรือมาเจริญส่งตัวเข้าไป ไอ้เจเลนี่มูลนิธิสันนิษฐานเชิงงานมาพี่มูจุลยามาซีเมนต์สามเอ็ดตัวเจ้าองค์ของไอโอแต่เช่าเสียงนี่ฮะแต่ชูจับไปตอนที่สื่อสารทวงเสียงมาที่ส่งตัวเกเรลุติยาวเลยไอ้ลีลองใหญ่ลุตมุกอ่ะแต่ขันระยะตัวเลวโรโก้ไซเซโมเย่มีบาริกาไปหลังมาเลยเจเลลุพี่ส่งกันลุจินุโก้พี่ลุปิดตัวมาพี่เดลุติยาไปที่ส่งเกตุเลวมา ไซเซโมอัตนาสักคนนั้นเนี่ยนั่งแข่งไล่อัตนาสักตรงเนี่ยมองภาพอัตคนนั้นละแม่เอโมอัตสักคนนั้นเนี่ยดูพี่จังตียาวเลยยิ่งผิวหน้ากางเสื้อได้เช็ดแล้วบอกมาตั้งการรองงาบารุเน่ก็มาว่าเพจเอ็นยังเก็บเปรียดตียาโรน่าจ้าจินุโกปีโลเคเรลุเลตียาวเลยตั้งจิ้มอยู่กันตายกว่ามีผิวหน้ากางเสื้อได้มาในอีพีเจ็ดนี่ก็สาดเจงอ่ะยาไรตั้งการรองเน่เปียดตียาโรชุบวาจินุโกปีโลเนบีในเอเน่เชื่อกว่าแล้วหนุ่ยด้วยเจเลเน่ไม่ละเลียนี่ยันนี่
ရုရှားသမ္မတပူတင်နဲ့ဖုံးပြောဆိုရမှာတရုတ်နိုင်ငံပါဝင်လာပွဲရှိတဲ့နျူကလ িয়ার လက်နက်ထိ ंछ ုပ်ရေးသဘောတူညီချက်အသစ်အကြောင်းဆွေးနွေးခဲ့ဟုထရန့်ပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အမေရိကန်သမ္မတဒေါ်နယ်ထရန့်က၎င်းနဲ့ရုရှားသမ္မတဗလာဒီမာပူတင်တို့ရဲ့ပြောဖုံးပြောဆိုမှုမှာတရုတ်နိုင်ငံပါဝင်လာပွဲရှိတဲ့နျူကလ িয়ার လက်နက်ထိ ंछ ုပ်ရေးသဘောတူညီချက်အသစ်ဖော်ဆောင်နိုင်ခြင်းနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့ပြောကြားခဲ့ပါတယ်ဟာကမ္ဘာထိပ်တန်းနျူကလ িয়ার အင်အားကြီးနိုင်ငံတွေအကြားကအထင်ကရသဘောတူညီချက်တစ်ခုဖြစ်လာမှလည်းဖြစ်ပါတယ်။ဆလိုဗက်ကီးယားဝန်ကြီးချုပ်ပီတာပယ်လီဂရီနီကိုအင်ဖီရာရှိဘဲဥပုံရုံးခန်းမှာလက်ခံတွေ့ဆုံစဉ်အတွင်းသမ္မတထရန့်ကသတင်းထုတ်တွေကိုအခုလိုပြောကြားခဲ့တာဖြစ်ပြီးသူနဲ့သမ္မတပူတင်တို့ဟာမြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်ဖျက်သိမ်းရေးအတွက်စီယုံဂျိုဝမ်မူဗင်နီဇွဲလားနိုင်ငံရဲ့အကြက်တဲနဲ့ယူကရိန်းအရေးတို့ကိုဆွေးနွေးခဲ့တယ်လို့လည်းသူကပြောပါတယ်။အဲ့ဒီဖုံးပြောဆိုမှုဟာတနင်္ဂနွေကြာမြင့်ခဲ့တယ်လို့သိရပါတယ်။အမေရိကန်နဲ့ရုရှားနှစ်နိုင်ငံသာပါဝင်ပြီး2011ခုနှစ်ကစတင်ခဲ့တဲ့မဟာဗျူဟာမြောက်နျူကလ িয়ার လက်နက်တွေဖြန့်ကျက်မှုကိုထိန်းချုပ်ထားတဲ့ New Start သဘောတူညီချက်ဟာ2021ခုနှစ်ဖေဖော်ဝါရီလမှာတက်တန်းကုန်ဆုံးမှာဖြစ်ပြီးနှစ်ဦးနှစ်ဖက်သဘောတူညီမှုရမယ်ဆိုရင်တော့အဆိုပါသဘောတူညီချက်ကိုနောက်၅နှစ်ထပ်မံတက်တန်းတိုးနိုင်မှာဖြစ်ပါတယ်။ယူစတာသဘောတူညီချက်အရအမေရိကန်နဲ့ရုရှားနိုင်ငံတို့ဟာ၎င်းတို့ဖြန့်ချက်ထားတဲ့မဟာဗျူဟာမြောက်နျူကလ িয়ার ထိပ်ဖူးတွေကို1950ထက်မပိုအောင်ရှော့ချသွားဖို့နဲ့မြေပြင်ခြေဆိုင်ဒုံးကျည်တွေရင်ငုတ်သင်္ဘောကနေတင်ဆောင်ပစ်ခတ်ရတဲ့ဒုံးကျည်တွေနဲ့အနုမြူဘုံကျဲလေယာဉ်တွေပေးအပ်လွှဲပြောင်းမှုစနစ်တွေကိုပါထိန်းချုပ်ထားတယ်လို့သိရပါတယ်။ရုရှားအစိုးရကလည်းအမေရိကန်နိုင်ငံဘက်ကဖုန်းခေါ်ဆိုခဲ့တာဖြစ်ကြောင်းကောင်းဆောင်နှုတ်ဟာကဏ္ဍဆောင်မှာအပြန်အလှန်ဆက်ဆံရေးကိုထိန်းသိမ်းထားဖို့လဲသဘောတူညီခဲ့ကြောင်းနဲ့အဲ့ဒီဖုန်းပြောဆိုမှုဟာအပြုသဘောဆောင်ပြီးလေးနက်တဲ့ဆွေးနွေးမှုမျိုးဖြစ်ခဲ့တယ်လို့ဆိုပါရယ်ဆက်လက်ပြီးမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်ရဲ့အဖေတူအမေကွဲအကိုကိုလုံးကျက်မှုနဲ့ဖမ်းဆီးခံထားရတဲ့ဗီယက်နမ်အမျိုးသမီးမိခင်နိုင်ငံသို့ပြန်လည်ရောက်ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ရဲ့အဖေတူအမေကွဲအကိုတော်ဆက်သူကင်ဂျုံနန်လှုပ်ကြံခံရမှုမှာတန်တရားရှိမှုနဲ့ဖမ်းဆီးခံထားရတဲ့ဗီယက်နမ်အမျိုးသမီးဒေါ်တီဟောင်ဟာမလေးရှားချင်းထောင်ကနေပြန်လွတ်မြောက်လာပြီးငွေရနိုင်ငံကိုပြန်ရောက်လာပြီးဖြစ်ပါတယ်။မေလာသွေးနေ့ကသူမဟာကွာလန်ပူနီနာမှာရှိတဲ့ချင်းထောင်ကနေလွတ်လာပြီးအဲ့ဒီနေ့မှာပဲမလေးရှားကနေဗီယက်နမ်ကိုပြန်ရောက်လာတာဖြစ်ပါတယ်။ဟနွိုင်းလေးစိတ်မှာသတင်းတောက်တွေနဲ့တွေ့ဆုံစဉ်မှာဒေါ်တီဟောင်ကနိုင်ငံကိုပြန်လာရတာဝမ်းသာမိကြောင်းနဲ့ဗီယက်နမ်ဆိုရနှင့်ရှင်းနေရတဲ့ကူညီအားပေးမှုတွေအတွက်ကျေးဇူးတင်ရှိကြောင်းပြောခဲ့ပါတယ်။2019ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ကမလေးရှားနိုင်ငံကွာလာလမ်ပူလေးစိတ်မှာမကာအိုပြန်မဲ့ကင်ဂျုံနယ်ရဲ့မျက်နှာကိုအာရုံကြောထိခိုက်စေတဲ့ဗီယက်အစိတ်နဲ့ပုတ်လင်းပြီး
ဒီနေ့ကတော့ဒီနေ့ပုံစံလောက်ကြံတက်ဖြတ်ခဲ့မှုအတွက်အသက်26နှစ်အရွယ်အင်ဒိုနီးရှားနိုင်ငံသူစီတီအိုင်ရှာနဲ့အသက်30နှစ်အရွယ်ဒရာတီဟောင်းတို့နှစ်ဦးအားမလေးရှားနိုင်ငံမှာကာလာရှည်မှုရင်ဆိုင်ခဲ့ရပြီး စာတီအိုင်ရှာကတော့မတ်လ12ရက်နေ့တွင်ကပြန်လွတ်သွားပြီပဲဖြစ်ပါတယ်။ဒရာတီဟောင်းကိုဆွဲထားတဲ့လူတပ်မှုဆွဲချက်ကတော့မလေးရှားအစိုးရရှိနေတဲ့ကအေဘလာတရက်နေ့မှာရုတ်သိမ်းလာပြီးအနာတရားဖြစ်စေမှုဆွဲချက်နဲ့ပြောင်းဆွဲကထောင်နဲ့သုံးနှစ်နဲ့လေးလကြာမှာခဲ့ပါတယ်။အေရာမအနေထိုင်ကောင်းမှုပြည့်ပြည့်မှုကြောင့်ထောင်ကနေဆွဲလွတ်လာတာလည်းဖြစ်ပါတယ်။ကိစ္စနဲ့အားတိုက်ခတ်ခံရပြီးမ
ါနေရတယ်လို့ထင်ခဲ့တာမြောက်ကိုရီးယားအေဂျင့်ရဲ့လဲစားမှုကိုခံခဲ့ရလို့ထွက်ဆိုခဲ့ပါတယ်လူသက်မားစစ်တွေလို့အမျိုးသမီးနှစ်ဦးရဲ့ရှင်းလင်းရေးကပြောဆိုထားတဲ့မြောက်ကိုရီးယားနိုင်ငံသား၄ဦးကတော့အခင်းဖြစ်ပြီးမကြခင်ပါပဲမလေးရှားနိုင်ငံကနေထွက်ပြေးသွားပြီးသူတို့ကိုဝိုင်းဝန်းဖမ်းဆီးပေးဖို့အတွက်မလေးရှားရဲတပ်ဖွဲ့ကအခြားနိုင်ငံတွေကိုတောင်းဆိုထားပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့လူမှုကွန်ရက်စာမျက်နှာပေါ်မှဓာတ်ပုံများကြောင့်တိုက်စစ်မှုအီဂါဒီကိုအင်တာမီလန်အသင်းရောင်းချသွားရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စီရီအေကလပ်အသင်းတစ်သင်းဖြစ်တဲ့အင်တာမီလန်အသင်းဟာအသင်းရဲ့တိုက်စစ်မှုအီဂါဒီရဲ့လုံရံများကြောင့်အရှက်ရနေပြီးလာမယ့်နွေရာသီအပြောင်းအရွှေ့မှာကံလန်းလာမယ့်အသင်းရှိပါကရောင်းချသွားဖို့ရှိနေတယ်လို့သိရပါတယ်အသက်26နှစ်အရွယ်အီဂါဒီဟာဇနီးတဲ့ဝန်တာနဲ့အတူဝီလစ်စလစ်ပုံစံမျိုးရိုက်ကူးထားတဲ့အဖြူမဲဓာတ်ပုံတွေကိုသူ့ရဲ့ Instagram စာမျက်နှာပေါ်မှာတင်ခဲ့တာဖြစ်ပြီးသူ့လုံရဲ့အပေါ်မှာအင်တာမီလန်အသင်းကအရှက်ရနေတာဖြစ်ပါတယ်။ဒါကြောင့်လာမယ့်အပြောင်းရွှေ့ဈေးကွက်မှာကန်လဲလာမယ့်အသင်းရှိမယ်ဆိုတာကပေါင်56တန်းနဲ့ရောင်းချတော့ရမယ်လို့အီတလီသတင်းစာ Tutto Sport ကဖော်ပြခဲ့ပါတယ်။ဝေဖန်မှုတွေမြင့်တက်နေတဲ့အီဂါဒီရဲ့ဓာတ်ပုံတွေအပေါ်မေးမြန်းမှုမှာအသင်းနည်းပြ Spelletti ကတော့ခမည်းဘာကိုရည်ညွှန်းပြောသလဲဆိုတာကိုတော့ကျွန်တော်မသိပါဘူး။သူကလက်ရှိမှာအင်တာမီလန်အသင်းရဲ့ကစားသမားတူပါ။ကျွန်တော်စိတ်ဝင်စားတာဒါပါပဲလို့ဖြေဆိုသွားခဲ့ပါတယ်။အီဂါဒီဟာပြီးခဲ့တဲ့နှစ်လတည်းကကြက်ခိုင်မှုမပြေဝဘူးလို့ဆိုကအသင်းရဲ့ပွဲစဉ်တွေမှာဝင်ရောက်ကစားခြင်းမရှိဘဲငင်းဆိုထားတဲ့ကစားသမားဖြစ်ပါတယ်။လက်ရှိမှာအီဂါဒီရဲ့အေဂျင့်အဖြစ်ဆောင်ရွက်နေတဲ့ဇနီးတဲ့ဝန်တာကတော့သူ့ရဲ့ခင်မုန်းဖြစ်သူကို Serie A ARG Juventus အသင်းကိုပြောင်းရွှေ့စေလို့နေပြီးအရင်ကလေးကအီဂါဒီကိုဖိအားပေးတောင်းဆိုထားပါတယ်။အီဂါဒီကိုခေါ်ယူဖို့အတွက်ပရီးမီးယားလီဂ်အသင်းနှစ်သင်းဖြစ်တဲ့မန်ယူအသင်းနဲ့ချဲစီအသင်းတို့ကလည်းစိတ်ဝင်စားနေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အလဲမဲရုပ်တံရဲ့နေ့လည်ခင်းသတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးကြတဲ့အတွက်လည်းကျေးဇူးထူးပင်တင်ရှိပါရစေ။မင်္ဂလာရှိတဲ့တနင်္လာနေ့လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။